จำมาดีกันนี่นกกระบาดหาวยห้าป่ยังด้วยปายนวยทาบารลจะมาชิงมียาปัมาปยนี่เนี่ยหวยหาตัวพีโรชิงดูดดูทมาไปจะมาดูชงพีรหวยหาพีโรน่าอุตชิงคุยยาจะมาดูที่อปานี่เนี่ยจะมาหวยหาตัวมาพารีโลจดิหวยงาปุยอด้วยปิ้นาเลียพีาตะเขนงอนดจังพีปารฮาเลลูยา ဘုရားသခင်နိုင်ငံတော်အကြောင်းကိုဝင့်ခါတဲ့အခါမှာကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ရဲ့အတိကမူရင်း original ယွေချက်ကပါလေဆိုတော့ဘုရားရှင်နိုင်ငံတော်ကိုကောင်းကင်နိုင်ငံမှာတည်ထောင်တယ်လို့ဘုရားရှင်နိုင်ငံတော်ကိုလေဒီမြေကြီးပေါ်မှာလည်းပြန်လေးပြီးတော့တည်ထောင်ဖို့ယွေချက်ရှိတယ်ဆိုတာကိုပြောပြချင်ပါတယ်။အာမင်။အဲ့တော့ဘုရားသခင်ရဲ့အတိကယွေချက်ဖြစ်ပါတယ်လို့။နော်။ဘုရားသခင်ရဲ့နိုင်ငံတော်အကြောင်းလို့ပြောတဲ့အခါမှာကျွန်တော်တို့နိုင်ငံတော်အထက်မှာဘာရှိလဲဆိုတော့ number 1 ဘုရင <speaking>, no? ်ရ <worldwide> ှ <es> <speaking>, no? உ, e ိတယ်เนาะနံပါတ်2ကျမတို့နိုင်ငံသားရှိတယ်နိုင်ငံသားတွေကိုဘုရင်နေနဲ့ပြ Royal Family ပေါ့เนาะနံပါတ်3အနေနဲ့ဆိုရင်ကျမတို့တိုင်းပြည်ရှိတယ် Kingdom เนาะပြီးတော့နံပါတ်4အနေနဲ့ဆိုရင်ကျမတို့ဒီ Governor ရှိတယ်နံပါတ်5အနေနဲ့ဆိုရင်မိမိတွေရှိတယ်ဆိုတော့တွေ့ရတယ်အဲ့တော့ကျမတို့စံစာကိုကြည့်တဲ့အခါမှာဒီစံစာကကျမတို့ကပုံပြင်းဆောင်မဟုတ်ပါဘူးဘာသာရေးဆောင်မဟုတ်ပါဘူးအာမင်အာမင် ကျမတို့ကျန်းစာကိုကြည့်တဲ့အခါမှာဒီကျန်းစာအုပ်ကျမတို့ကိုးကွယ်တဲ့ဘုရားသခင်ကဘာသာရေးဖိရောက်မှုမဟုတ်ပါဘူးနိုင်ငံရေးဖိရောက်မှုမဟုတ်ပါဘူးဒါကြောင့်လေကျမတို့ကပြောတတ်ကြတယ်ဒီကျန်းစာအုပ်ကခရစ်ယာန်ကျန်းစာလို့ပြောတယ်ကျမတို့ကိုးကွယ်တဲ့ဘုရားသခင်ကိုးကွယ်တဲ့လူတွေကိုလူတွေကပါပြောလဲဆိုတော့ခရစ်ယာန်လူမျိုးလို့ပြောကြတယ်ခရစ်ယာန်ဆိုတာကဘာသာရေးဖြစ်တယ်ဗုဒ္ဓဘာသာဆိုတာကဘာသာရေးဖြစ်တယ် muslim ဆိုတာကဘာသာကြီးဖြစ်တယ်။ကျမတို့လူတွေခရစ်ယာန်လို့ပြောပြတော့ခရစ်တော်ဘုမသီးတဲ့လူအများကြီးရှိတယ်။ကျမတို့ကျမ်းစာထဲမှာတိတိမောသေခန်းကြီးနှစ်ခန်းငယ်လေးမှာပါပြောလဲဆိုတော့ဘုရားသခင်၏လူအပေါင်းတို့ကိုကယ်တင်ခြင်းရရှိပြီတော့တမန်တော်ကိုတီးဖို့ရအောင်လို့ရှိတယ်။အာမင်။ဘုရားသခင်တဆူရဲ့ရှိတယ်လို့ပြောတယ်။အာမင်။ ပြာဒာကင်ရလူအပေါင်းလို့ပြောတဲ့အခါမှာခရစ်ယာန်ဖ ያ လားမဟုတ်ဘူးမွတ်စလင်ဖ ያ လားမဟုတ်ဘူးတယုတ်ဘာသာဖ ያ လားလူမျိုးဖ ያ လားမဟုတ်ဘူးလူမျိုးအပေါင်းလို့ဆိုလူသားအလုံးရဲ့ဖ ያ လို့ပြောတယ်အဲဒါကြောင့်ကျွန်တော်ပြောချင်တာကခရစ်ယန်ဆိုတာလေဘာသာတရားဖြစ်တယ်ခရစ်ယန်လို့ပြောတဲ့အခါမှာခရစ်ယန်ဆိုတာကဘယ်သူတွေကတည်ထွင်ခဲ့လဲဆိုတော့ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာခရစ်ယန်ဆိုတဲ့ဘာသာတရားကိုအရင်အရင်တုန်းက groom and catholic catholic ဘုန uh. ်းကြီးတွေอ่ะတီထွင်တာဖြစ်တယ်เนาะခရစ်တော် லோக ာကိုကြွလာတဲ့အခါမှာခရိရံအတွက်ဖြစ်တယ်လို့ပြောတာမဟုတ်ဘူးလူသားတွေအားလုံးအတွက်ဖြစ်တယ်လို့ပြောတာအာမင်ဆိုတော့ကျွန်တော်တို့ဒီကျမ်းစာတွေမှာဘုရင်လို့ပြောတဲ့အခါမှာဘုရင်ရဘောင်ကိုစားပြုလဲဆိုတော့ဘုရားကိုကိုစားပြုတာဖြစ်တယ်နိုင်ငံသားလို့ပြောတဲ့အခါမှာ royal family လို့ပြောတဲ့အခါမှာကျွန်တော်တို့ယုံကြည်သူအယောက်စီတိုင်းကိုစားပြုတာဖြစ်တယ်အာမင် ကျမတို့အားလုံးကရိုင်ယန် family ဖြစ်တယ်။တဏျာဖြီး citizen နိုင်ငံသားတွေဖြစ်တယ်။ဘုရားရှင်နိုင်ငံသားတွေဖြစ်တယ်။အာမင်။နောက်တစ်ခုက kingdom လို့ပြောတဲ့အခါမှာဘုရားသခင်ရဲ့နိုင်ငံတော်ဖြစ်တယ်။နော်။အဲ့ဒါကကျမတို့ဒီဘုရားသခင်ရဲ့တိုင်းပြည်ကိုကိုးစားပြုတာဖြစ်တယ်။နောက်တစ်ခုက governor တိုင်းပြည်တစ်ခုမှခြေလို့ရှိရင် governor ရှိတယ်။အဲ့ဒီ governor ဘာကိုကိုးစားပြုလဲဆိုတော့တာရှင်တော်ဝိညာဉ်တော်ဘုရားကိုကိုးစားပြုတာဖြစ်တယ်။အာမင်။ အာမင်အဲ့တော့ကျမတို့ kingdom အကြောင်းလို့ပြောလိုက်တဲ့အခါမှာအခုမှလူတွေကကြားဘူးတယ်အခုမှပြောတယ်အခုမှတီထွင်တယ်လို့လူတွေကထင်တတ်ကြတယ်ကျမပြောပြချင်ပါတယ်လို့ကျမခရစ်ဖျားသခင်ရဲ့နိုင်ငံတော်အကြောင်းလို့ပြောတဲ့အခါမှာကျမစာအကြောင်းတွေတက်ခဲ့တယ်အများကြီးတက်ခဲ့တယ်ပြီးတော့ကျမစာရက်တူတင်တာတွေတက်ခဲ့တယ်ကောင်းဆောင်တင်တာတွေတက်ခဲ့တယ်ဒါပေမဲ့စာခိုက်ပြည့်လေအခု Orayo ma University တကယ်တော့ချီချီမှာတက်ခဲ့တယ်ဒါမို့အဲ့ဒီနေရာတိုင်းမှာဘုရားသခင်ရဲ့ kingdom kingdom of god ဆိုတဲ့ subject တကူတတ်တတ်မှာအတင်ခဲ့ ہوں۔ ကျွန်မအခုဝေငှရတဲ့အခါမှာဒီကျွန်မပြောင်းလဲပြီးတဲ့အခါမှာကျမ်းစာတွေလှိလှိလာတဲ့အခါမှာဘုရားသခင်နိုင်ငံတော်အကြောင်းတွေ့ခဲ့ပေမဲ့အမိုးမဲ့အမမဲနေခဲ့မိတယ်။အဲ့ဒီအမေရိကရောက်ပြီးတဲ့အခါမှာလွန်ခဲ့တဲ့တစ်နှစ်ခါသာပြီးတော့ ကြမာလေးလာလိနေနဲ့ဆရာကြီးတပတ်ဒီအမေရိကန်နိုင်ငံဆရာကြီးတပတ်ဒီ kingdom အကြောင်းကိုအသေးစိတ်ဝင်ရတာကိုကျွန်မကြားရတဲ့ခါအယံခွန်အားရခဲ့တယ်အာမင်အဲ့ဒီဆရာကြီးကလူမဲဆရာကြီးဖြစ်တယ်ပြီးတော့သူကဒီ oraiyo မှာ dog crate 3ခုရခဲ့တယ်ဒါပေမဲ့သူကိုရင်ဗာပြောခဲ့လဲဆိုတော့သူတက်ခဲ့တဲ့ចန်းစာចောင်းတွေတက်ကူចောင်းတွေចောင်းအတိုင်းမှာတင်တန်းအတိုင်းမှာ kingdom of god ဆိုတဲ့ subject ကိုသူလုံးဝမတွေးခဲ့ဘူးလို့ပြောတယ်အဲ့ဒီနေရာနေသူကိုပရောဖက်ကြီးကပေါ်ပြပြပြီးတော့ စာအုပ်ပေါင်း36အုပ်35အုပ်ကိုရေးသားခဲ့တယ်။ဒီအမေရိကနိုင်ငံပါလေဖရာအသုံးပြုတဲ့လူတွေစာအုပ်2အုပ်စာအုပ်နှုတ်အုပ်9အုပ်ရေးပြီးမဲ့စာအုပ်2အုပ်ပဲအ ਨੇ ဆုံးရောင်းရတယ်။ the best selling ။ဒါမို့အဲ့ဒီဆရာကြီးစာအုပ်ရေးတဲ့စာအုပ်35အုပ်သလုံး the best selling ဖြစ်ခဲ့တယ်။ hallelujah. amen. အဲ့ဒီမှာကျွန်မအရန်စိတ်ဝင်စားပြီးတော့ तू ရေးတဲ့ဟာတွေကျွန်မဖတ်တယ်။ तू တရားဟောတဲ့ဟာတွေကျွန်မလှိလားတဲ့အခါမှာအရန် စချမကကိုအရရတဲ့ဟာကိုအနေငယ်แน่ๆလေးပေါ့နော်ဝင်ငှချင်တယ်ဒီနေ့ကျွန်မအချိန်မရဘူးဆိုရင်နောက်တစ်ပတ်တခါအချိန်ရရင်ကျွန်မဝင်ငှချင်တယ်အာမင်ဆိုတော့ခုနကကျွန်မပြောသူလိုပဲ Kingdoms of God ဆိုတာကကျွန်တော်ခုမှတည်ထွင်ပြီးပေါ်ပေါက်လာတာမဟုတ်ဘူးဘုရားရှင်အစကတည်းကတခိနမုတ် God ဆိုတဲ့အရာကိုတည်ထောင်ခဲ့တာဖြစ်တယ်ဒီကမ္ဘာလောကကြီးမပေါ်ပေါက်ခင်ကတည်းကလူသားတွေမ φαν စင်ခင်ကတည်းကဘုရားရှင်ကဒီဘုရားရှင်ရဲ့နိုင်ငံတော်ကိုတည်ထောင်ဖို့ရအောင်အလို့ရှိတယ်ဆိုတာတွေ့ရတယ်အာမင် အဲ့တော့အเจ้าဒီကျမ်းစာအကြောင်းကိုကျွန်တော်တို့လေ့လာတဲ့အခါကျရင်ဒီကျမ်းစာတည်းကိုလေ့လာလိုက်တဲ့အခါမှာဒီကျမ်းစာကဘုရင်ဂျောင်းရေးထားတယ်ဆိုတာတွေ့ရမယ်။အာမင်။နိုင်ငံသားတွေအကြောင်းရေးထားတယ်ဆိုတာတွေ့ရမယ်။အာမင်။တိုင်းပြည်ဘုရားသခင်ရဲ့နိုင်ငံတော်အကြောင်းကိုရေးထားတယ်ဆိုတာတွေ့ရမယ်။ချုပ်ပြီးပြောလိုက်လို့ရှိရင်ဒီနှုတ်ကပတ်တော်ကဒီကျမ်းစာအုပ်က တို့ဘုရားသခင်ရဲ့ဥပဒေတရင်နဲ့ဘုရားသခင်ရဲ့တိကျမှန်ကန်တဲ့ principle တွေနဲ့ဘုရားသခင်ရဲ့ legal document လိုခေါ်တဲ့တိကျမှန်ကန်တဲ့ဥပဒေတရင်နဲ့ပေါင်းဆိုပေါင်းစည်းဖွက်စီထားတဲ့တမန်ကျမ်းစာုပ်ဖြစ်တယ်။အာမင်။အာမင်။အခုကျမတို့ဒီလောကကြီးမှာတက်ရှင်လက်အခါမှာဒီနိုင်ငံမှာတက်ရှင်လက်အခါမှာကျမတို့လွတ်လွတ်လပ်လပ်နဲ့ဒီကျမ်းစာုပ်ဖတ်လို့ရရတယ်။တက်ရှင်လက်ဘုရားအကြောင်းကိုကျမတီးတဲ့လောက်မမှားဘူးဆိုရင် ဒီကျမတို့မွတ်စလင်တိုင်းပြီကျမနာမည်ခေါ်ရတာတော့ခက်တယ်အဲ့ဒီတိုင်းပြီမှာရောက်လို့ရှိရင်းနဲ့ခရစ်ယာန်တွေကခရစ်ယာန်လို့ပြောပြီတော့ကျန်းစာဖတ်တာကိုသူတို့ရှေ့မှာတွေ့လို့ရှိရင်းလက်တွေကိုဖျက်ပြစ်တယ်လို့ပြောတယ်ကျန်းစာမဖတ်ရဘူးလို့ပြောတယ်အခုကျမတို့ဒီကဘာလောကဒီမှာနောက်ဆုံးတော့ချိန်မှာစစ်တွေတိုက်ပြီတော့တွီးစီးချောင်းနေတာဘာသာကြီးတွေချောင်းပြီ ကျမတို့ဒီနိုင်ငံမှာအမေရိကနိုင်ငံမှာလှလှလတ်လတ်စမ်းစာဖတ်နိုင်တာတော့မဖတ်ချအောင်เนาะဟိုနိုင်ငံရောက်ရင်တော့စမ်းစာဖိုင်လက်ဖြည့်ရမယ်ဆိုတော့လက်ဖြည့်ခမှာမဖတ်ပေးနေရမှာတော့မသိဘူးเนาะဆရာကျွန်မဒီဟောတုဒပြောပြတာပါဘောเนาะဆရာကျွန်မတို့ဒီတိုင်းပြည်မှာဒီဘုရားသခင်ရဲ့နိုင်ငံတော် Kingdom လို့ပြောတဲ့အခါမှာ အရင်ဘရင်အုတ်ချိုးတဲ့တိုင်းပြည်ကဒီမိုကရေစီနိုင်ငံ ਨੇ စန့်ကျင်ပဲဖြစ်တယ်။အဲ့ဒါလုံးဝတည်ထားရမယ်။ဒီမိုကရေစီနိုင်ငံကလူဝမဲပေးရတယ်။ပြီးသူလူထုအသမာတော့ရွေးကောက်ရတယ်။မှတ်ဘူးလား။ဘယင်းနိုင်ငံမှာတိုင်းသူပြည်သားတွေကဘယင်းကိုမဲမပေးအောင်နော်။ဟုတ်ပြီနော်။ဒီမိုကရေစီနိုင်ငံမှာတိုင်းသူပြည်သားတွေကသမာတော့မကူကြွယ်ဘူး။ဘယင်းနိုင်ငံမှာတိုင်းသူပြည်သားတွေကဘယင်းကိုကူကြွယ်တယ်။ဟာလေလုယာ အဲ့တော့ဗျာသခင်ရဲ့နိုင်ငံတော်လို့ပြောတဲ့အခါမှာဒီမိုကရေစီနိုင်ငံเนี่ยတခြားစီပဲကျွန်မမမပြေးมาတော့မှအိုးမပြောပြမဗျရင်ခစ်မှာငွေဖွာတဲ့လူရှိလားမသိဘူးဆရာပါကျွန်မတို့ဘိုးဘေးတွေရပဲနော်ဒီဘိုးမေစာပဲတင်ခဲ့ရတယ်ဒီဘိုးဘယင်နောက်ဆုံးအုတ်ချုပ်ပြီးတော့ဘသူကလာသိမ့်ပိုက်လဲအင်္ဂလိပ်တီလာသိမ့်ပိုက်တယ်ဒီဘိုးဘယင်လက်ထက်မှာဘယင်ဒီဘိုး ဘရင်အုတ်ချုပ်တော့ငါကျမတို့ဗမာပြည်မာတိုင်းသူပြည်သားတွေအားလုံးကဘရင်ကြီးဘရင်မဝစ်တဲ့အဝေစာအစားတော့အားလုံးတိုင်းသူပြည်သားတွေအဲ့လိုပဲစားတော့တယ်ဝစ်စားတယ်နော်ဘရင်ကြီးကဗါလဲရင်ွေးချမ်းတောက်ရင်တိုင်းသူပြည်သားရယ်လဲရင်ွေးချမ်းတောက်တယ်ဘရင်မကဗါလဲဗမာဝစ်စုံဝွင့်ရင်ကျမတို့ဗမာဝစ်စုံဝစ်တယ်အဲ့ဒါကာချာနော်ဘရင်ရဲ့ဘရင်မရဲ့ကာချာမဟုတ်တော့ကျမတို့ကိုးကွယ်တဲ့ဘရင်လုတ်တဲ့အတိုင်းတဘာဝတ်တိုင်းကျမတို့လုဆောင်တယ် အဲ e ama, no? um ့တ e e uh ော့ပြီးတဲ့အခါမှာเนาะအဲ့ဒါ kingdom အကြောင်းပြောပြချင်တာအဲ့တော့ပြီးတဲ့အခါမှာအဲ့ဒီတီဘောမျိုးနောက်ဆုံးအုပ်ချုပ်ပြီးတော့အင်္ဂလိပ်ဘယ်မှာလို့ပြောအင်္ဂလိပ်ပေါ့ကျမတို့အင်္ဂလိပ်လို့ပြော British ပေါ့เนาะ British British ရလာပြီးတော့တင်းပိုက်တဲ့အခါမှာ British တွေကတို့တိုင်းပြည်ကနေကျမတို့ဗမာပြည်ကိုနေမြေဖြစ်တင်းပိုက်တဲ့အခါမှာတို့တွေဝစ်စားစီရင်တယ်လို့နေတယ်လို့ကျမတို့နေကြတယ် အခုကျမတို့ဘာလို့ net တိုင်ွက်လဲ။ဘောင်းဝင်ဘာလို့ဝင်လဲ။ရှိအင်းဘာလို့ဝင်လဲ။တို့အင်္ဂလိပ်တွေနော်ကျမတို့ကိုအုတ်ချုတ်တဲ့အင်္ဂလိပ်တွေလုတ်တယ်လို့ကျမတို့လုတ်တာဖြစ်တယ်။အဲ့ဒါကတို့ရဲ့ကာချာကျမတို့စီမကူဆက်တာဖြစ်တယ်။ကျမတို့ဒိုင်းတို့ပြေးတာလည်းလိုက်ချင်းရတာ။ကျမပြောချင်တာဒီလိုကျမတို့ကိုကြွယ်တဲ့ဘရင်ဆိုရင် သူဘာ우ကြိုက်တယ်လဲဆိုတော့တ <laughs> ိုင်းပြည်ကိုတီထောင်တဲ့အခါမှာတိုင်းသူပြည်သားအားလုံးနိုင်ငံသားဖြစ်ပြောအဲ့ဒီနိုင်ငံသားအနေနဲ့သူ့ရဲ့အပျောဆိုအနေထိုင်အကျင့်စာရိတ္တကာရက်တာဥပဒေတွေအားလုံးကိုတိုင်းသူပြည်သားတွေအားလုံးကလိုက်နာရမှာအဲ့ဒါ Kingdom နိုင်ငံတော်ရဲ့ Charmage ဖြစ်တယ်အာမင်ဆိုတော့ကျွန်တော်အရင်မှာပြောကြင်လဲဆိုတော့ဘုရားရှင်နိုင်ငံတော်အแทမှာအဲ့ဒီဘုရားသခင်ကဒီဓမ္မဟောင်းကျောင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာ ဖျားသခင်ရဲ့နိုင်ငံတော်ဆိုတာကဗာဥးချာမှာအစစချင်းမှကျွန်တော်တို့တွေ့ရတယ်။ကဗောက်ချာခန်းကြီး10အခန်းငယ်26အဲ့ဒီမှာဗာပြောထားလဲဆိုတော့ဖျားသခင်သည်ငါတို့ပုံတရံနဲ့အညီလူကိုဖန်ဆင်းကြဆိုလို့ပြောတယ်။အဲ့ဒီမှာငါတို့လို့ပြောတဲ့အခါမှာငါတို့ကဗာလဲဆိုတော့ Elohim ခမည်းတော်ဖျားတားတော်ဖျားတာရှင်တော်ဝိညာဉ်တော်ဖျားောက်ဆိုတာပြည်တယ်။ပြီးတော့ ကောင် Godzilla, people, း더라เนี <inder S 1> <way? S 2> ่ยည <command> ီလူကိုផ្សင်းကြဆိုပြောတဲ့အခါမှာလူဆိုတော့ဘာကိုပြောတဲ့အခါမှာအာဒန်ရဲ့ဧဝအွေဆုံးပြောတာမဟုတ်ဘူးလူသားအလုံးကိုပြောတာဖြစ်တယ်။ဒီကနေ့ကျွန်မတို့ကမ္ဘာလောကကြီးမှာအသက်ရှင်တဲ့လူသားပေါင်း9000000ချော်ရှိတယ်နော်။အဲ့ဒါဒီအလုံးကဘုရားသခင်ផ្សင်းထားတဲ့လူတွေဖြစ်တယ်။အာမင်။အဲ့ဒီမှာလူသားလို့ပြောတဲ့အခါမှာလူသားအလုံးကိုဆိုလိုတာဖြစ်တယ်။ဒီကနေ့ကျွန်မတို့ဒီမှာထိုင်နေတဲ့လူအားသားအလုံးကဘုရားသခင်ផ្សင်းထားတဲ့လူတွေဖြစ်တယ်။ဒါကြောင့်တယောက်နဲ့တယောက်လုံးဝမတူဘူး။နော်။ ပြီးတော့အဲ့ဒီမှာဖီးယသခင်ကငါတို့ပုံတရံနဲ့ညီလူကိုဖန်ဆင်းကြစုတ်ပြောတဲ့အခါမှာပုံတရံလို့ဆိုတော့ကျမတို့တွေ့ရ Image Image လို့ပြောတဲ့အခါမှာကျမတို့အင်္ဂလိပ်လို Image လို့ပြောတယ်ကျမတို့ဗမာလိုပြောလို့ရှိကောင်မှာဖီးယသခင်ရဲ့ပုံတရံနဲ့အညီဖီးယသခင်ရဲ့မိတူလို့ပြောတာဖြစ်တယ်။တခြားလူတွေကပြောကြတယ်ငါတို့ကိုးကွယ်တဲ့ဖီးယသခင်ကိုဒီမမြင်ရတဲ့အတွက်ဘလို့ငါတို့ကိုးကွယ်ပါလဲလို့မေးတက်ကြတယ်။ကျမပြောပြချင်တယ် ဘုရားသခင်ကဝိညာဉ်ပြစ်တယ်မမြင်ရတဲ့ဘုရားသခင်ဝိညာဉ်ကကျမတို့မြင်ရတဲ့လူသားကိုသူ့ရဲ့ဝိညာဉ်ကိုထဲ့ပေးပြီးတော့အဲ့ဒီမြင်ရတဲ့လူသားအဖြစ်မမြင်ရတဲ့ဘုရားကိုကိုးကွယ်ခြင်းအဖြစ်မြင်လာနိုင်ဖို့ရတဲ့ဘုရားသခင်ဖန်တီးပေးတယ် hallelujah hallelujah အဲ့ဒါကြောင့်ဘုရားသခင်အခုကျမတို့မြင်နေရတဲ့လူသားတွေဘေးနားလူတွေကိုကျမတို့တယောက်နဲ့တယောက်ကြည့်ပြီးပြုံးပြရအောင် မင်းငေါကိုမြင်တာဘုရားသခင်မြင်တဲ့အတိုင်းပဲဖြစ်တယ်လို့ပြောရအောင်။ဘုရားသခင်မီကိုမြင်တယ်လို့ပဲဖြစ်တယ်လို့ပြောရအောင်။အာမင်။ကျမတို့ဘုရားသခင်ပုံတရားနဲ့အညီဖြန်းစင်းထားတယ်လို့ပြောတယ်နော်။ဟာလေလုယ။ကျမတို့ကိုကျမတို့တခါတလေကောင်းကောင်းမသိဘူး။ကျမတို့မိကြီးကလာတဲ့လူတွေမဟုတ်ဘူးနော်။ကောင်းကင်ကလာတဲ့လူတွေဖြစ်တယ်။အာမင်။ ဒီကနေ့ကျမတို့မျိုးကြီးကနေဖြစ်လာတဲ့အရာမဟုတ်ဘူးဖျားသခင်ကဝိညာဉ်ကိုကျမတို့ကိုထဲ့ပြရဲဆိုအဲ့ဒီဝိညာဉ်ကကောင်းကင်ကလာတာဖြစ်တယ်။ကျမတို့လူသားတွေကကောင်းကင်လူသားတွေဖြစ်တယ်။အဲ့တော့ကြောက်ကျမတို့တနေ့ကျရင်တည်ရင်ပါဖြစ်လေ။ Human လို့ပြောတဲ့အခါမှာ Hue ဆိုတာက Spirit ကိုပြောတာဖြစ်တယ်။ Man ဆိုတာမျိုးကြီးကိုပြောတာဖြစ်တယ်။ကျမတို့မျိုးကြီးတစားနဲ့ဘုရားသခင်ရဲ့ဝိညာဉ်နဲ့ဆွစီပြီးတော့ဖွဲ့စည်းထားတဲ့အဲ့ဒါကိုလူသားလို့ခေါ်တာဖြစ်တယ်။အဲ့တော့ကျမတို့တနေ့ကျရင်တည်တဲ့အခါမှာ ဘုရားသခင်ကသခင်ယေရှုကိုကျမတို့ကယ်တင်ရှင်ပြေယုံကြည်လက်ခံတဲ့လူကနော်ဝိညာဉ်ကဘဲဥရောက်မလဲ။ကောင်းကင်ကိုရောက်မယ်။မပေါ်ဖြစ်လို့လေကျမတို့ကကောင်းကင်ကလာလို့ဖြစ်တယ်။ Original မူရင်းเนี่ยောက်ပြန်ရောက်တာဖြစ်တယ်။ဒီအသွေးသားခန္ဓာကိုယ်ကဘဲဥသွားလဲ။ဘဲဥသွားလဲညီကြီးကိုပြန်သွားတာဖြစ်တယ်။ဟုတ်ပြီနော်အဲ့ဒီမှာကျမတို့20ခုအခန်းကြီး10အခန်းငယ်20ခုမှာကြီးတဲ့အကောင်မှာ ဘုရားသခင်ကဘာပြောလဲဆိုတော့လူကို판စင်းပြီးတဲ့အခါမှာတဲ့ဘုရားသခင်ကဘာပြောလဲဆိုတော့အဲ့ဒီအာဒံရဲ့ဧဝကို판စင်းပြီးတဲ့အခါမှာဒီကမ္ဘာလောကကိုအုပ်ချုပ်ပါစေလို့ပြောတယ်။ကျွန်တော်တို့အင်္ဂလိပ်လိုအုပ်ချုပ်ပါစေလို့ပြောတဲ့အခါမှာဒိုမီနီယံဘာကိုအုပ်ချုပ်ခိုင်းတာလဲအဲ့ဒီတိုင်းပြည်မှာသူ판စင်းထားတဲ့အရာတွေတ ਾਇ ရက်တလိစံတွေနော်ပြီးတော့ယေနေတတ္တဝါကုန်းနေတတ္တဝါအဲ့ဒီမှာအပါဝင်တိုင်းပြည်မှာအားလုံးပလိစံတွေအားလုံးကိုအုပ်ချုပ်ဖို့ရံတွေ့ พระธิเกณฑ์อ่ะอคွင့်อานาปีเลยไอ้นี่มาจมาโดจิไล่ได้คํามาโดมิเนียอุชุจจีนลูกจิไล่ได้คํามาอังกฤษก็นี่ปมาลูกภาษาเปลี่ยนไล่ได้คํามาฮีบรูก็นี่ปมาลูกเปลี่ยนตันได้คํามาคิงดอมลูกขอรับผิดติอาเมนอาเมนไอ้นี่มาจมาไอ้มาพอยﾞ์เปลาะปะเจินาผิดติคิงดอมสรว่าก็อคู่มาปอปอกลาดาไม่ออกบะอู้จ้ามาแกพระธิเกณฑ์ก็คิงดอมพระชื่อนายกาลดอโกตีช่องเจินาผิดติฮาเลลูยา ဘုဒ္ဓအဖစ်လေကျမတို့လူသားတွေအဖစ်ဘုရားရှင်ကဒီကမ္ဘာလောကကြီးကိုအုတ်ချုပ်ပ�ံတွေပြင်ဆင်ပေးတာဖြစ်တယ်ဆိုတာကိုတွေ့ရတယ်။ဟာလေလုယ။အဲ့ဒါကြောင့်ကျမတို့လူသားတွေကိုအားလုံးကိုဘုရားသခင်ကကောင်းဆောင်နေရမှာဆရာနေရမှာအုတ်ချုပ်နေရမှာထားတဲ့အတွက်တစ်ခါတခါကျမတို့လူသားတွေအချင်းချင်းမတရားနှိပ်စက်ခံရတဲ့အခါမှာမတရားပြောခံရတဲ့အခါမှာမခံချင်ဘူး။ဘာဖြစ်လို့လဲဘုရားသခင်ကကောင်းဆောင်နေရမှာထားလို့။အာမင်။ကျမတို့တချို့လူတွေကပြောတယ် စကားဆက်ပြီးတော့ယ <t> ည်စရเนี่ยဆရာမအတိုးစားဘုမလာခြင်းဘုဘာလို့လဲတိုးစားမှာဆရာများတယ်တဲ့ကျွန်မတို့ရောယည်စရပြောပြလိုက်ဆရာများတာကျန်းစာအတိုင်းဖြစ်ပါလေလို့အာမင်ဖီးယားတကင်းကကျွန်မတို့အရောက်စီတိုင်းကိုခေါင်းဆောင်နေရမှာအုတ်ချုပ်တဲ့နေရမှာထားခြင်းဖြစ်တယ်ဟာလေလုယအုတ်ချုပ်တဲ့နေရမှာထားစေခြင်းလေကျွန်မတို့ဒီမှာတစ်ခုတတိထားဖို့ဥညင်းရရမှာကျွန်မတို့တစ်ခုပြောပြခြင်းဖီးယားတကင်းကကျွန်မတို့ဒီတိုင်းနိုင်ငံကိုဒီတပင်းတွေတလိဆန်တွေ အားလုံးပေါ်မှာအုတ်ချုပ်ပြီးဘုရားသခင်ကအသက်ရှင်ဖို့အလို့ရှိပင်မဲ့တခါတလေကျမတို့လူသားတွေကကျမတို့အုတ်ချုပ်တဲ့အရာတွေကကျမတို့ကိုပြန်အုတ်ချုပ်ခိုင်းနေဥပမာအားဖြင့်ကျမတို့ကတစ်ပင်တွေတလိစံတွေအုတ်ချုပ်ရမယ်ဒါပေမဲ့ဒီတစ်ပင်ကဖြစ်လာတဲ့မကောင်းတဲ့အရာတွေဘာတွေလဲမကောင်းတဲ့ဆေးမြစ်တွေမကောင်းတဲ့အရွက်တွေ ဒီတီယောကဘာဖြစ်လဲလိတ်လိတ်ပြီးတော့ဆေးလေးလောက်တယ်အဲ့ဒါဘောက်တယ်ကျမတို့မကောင်းတဲ့အရာတွေကကျမတို့ပြန်လွမ်းဖို့ပြီးတော့အုတ်ချုပ်ခိုင်းလေးအဲ့ဒါမှန်သလားတိတ်ဝမ်းနေဆရာကောင်းပါတယ်အဲ့ဒါအဆာတန်လောက်ရပြစ်တယ်မကောင်းတဲ့အရာတွေ ਨੇ ကျမတို့ကိုခံတောင်းပြန်အုတ်ချုပ်ခိုင်းလေးဖရာသခင်ကကျမတို့ဖြန်ဆင်းတာကဒီအရာတွေအပေါ်မှာကျမတို့အုတ်ချုပ်ခိုင်းတာဖြစ်တယ်တခါတလေကျမတို့ဒီမကောင်းတဲ့အရာကျမတို့ပြန်အုတ်ချုပ်ခိုင်းလေးတကယ်ဝမ်းနေဆရာကောင်းပါတယ် ဘုရားသခင်ကကျမတို့ကိုဒီအရာတွေအားလုံးကို control လုပ်ပြီးအုတ်ချုံနိုင်ဖို့အတွက်ဘုရားရှင်ကကျမတို့ဖြန်စင်းထားတာဖြစ်တယ်။အာမင်။ကျမတို့ဘေးနောက်မှာရှိတဲ့လူတွေအခုခမ ्या တို့ထိုက်ရင်တဲ့လူသာမန်လူတွေမဟုတ်ပါဘူး။ဘုရားသခင်အထူးဖြန်စင်းထားတဲ့တကက်တကိုးနဲ့ပြည့်စုံတဲ့ဒီကမ္ဘာလောကကြီးကိုအုတ်ချုံဖို့ရန်ဒီဘုရားသခင်ဖြန်စင်းထားတဲ့လူသားတွေဖြစ်ပါတယ်။အာမင်။ခုကိုကိုအထင်မသေးပါနဲ့။ဒါကြောင့်ဒီလောကမှာလူတစ်ယောက်အချင်းဒီကမ္ဘာကြီးကိုပြည့်စည်နိုင်တယ်။လူတစ်ယောက်အချင်းဒီကမ္ဘာကြီးကိုပြောင်းလဲနိုင်တယ်။ဟာလေလုယာ။ ပြေတော့ဒီမှာဗါဆက်ပြောကြတယ်ဆိုတော့ဖီးယားတခင်ကဒီတိုင်းနိုင်ငံကြီးကိုအုပ်ချုပ်ဖို့ရန်တွေ့ခုနကကျွန်မပြောခဲ့ပြီးပြီးဖီးယားတခင်ကနိုင်ငံတော်ကိုတည်ထောင်ဖို့ရန်တွေ့အာရနဲ့အေဝါ်ဖန်စင်းခဲ့တယ်ဒီမှာခုနကဆက်ပြောမယ်နော်ဖီးယားတခင်ကဂိုင်းကနဘာသာရေးစရာမဟုတ်ဘူးအာရနဲ့အေဝါ်ဖန်စင်းပြီးအရင်ဥယင်နေခိုင်းတဲ့ချိန်မှာအဲ့ဒီဥယင်အแทမှာအတင်းတော်မရှိဘူးမွတ်စလင်မရှိဘူးဗုဒ္ဓဘာသာမရှိဘူးဝိပုက္ခိုလ်ကိုွယ်ချင်းဆိုတာမရှိဘူးဖရဲရမြင့်တီဆိုတာမရှိဘူး ဘာဝဲရှိလေဘယင်ပြည့်တဲ့ဖရားရှိတယ်အာမင် Royal Family နိုင်ငံတော်ဖြစ်တဲ့အာဒန်ရဲ့ဧဝရှိတယ်နိုင်ငံတော်ရှိတယ်အေရင်ဦးရင်ရှိတယ်ဟာလေလုယာအဲ့ဒီကနေပြီးလူမြောက်များစွာမွေးဖွားပြီးတော့ဖရားရှင်ကောင်းကြီးပေးပြီးတော့နိုင်ငံတော်ချီချောင်ပေါ်ရလို့ရှိတယ်ဟာလေလုယာဒါပေမဲ့ဖရားသခင်အကြံစီဟာအာဒန်ရဲ့နားမထောင်ခြင်းအားဖြင့်ဖရားသခင်အကြံစီပျက်စီးသွားခဲ့ရတယ်ဝမ်းနေဆရာကောင်းပါ ဘယ်လိုအဖြစ်လဲအာရံကဘုရားသခင်ပြောတဲ့စကားကိုနားမထောင်ခြင်းအဖြစ်တနည်းအားဖြင့်အပြစ်လို့ခဲတယ်မစားနဲ့လို့ပြောတဲ့အတီကိုစားခဲ့တယ်တနည်းအားဖြင့်ကျွန်တော်တို့အပြစ်လို့ပြောတဲ့အခါမှာလေအဲ့ဒီမှာရေးထားတယ်အပြစ်လို့စင်လို့ပြောတဲ့အခါမှာ singularity ပဲနော်အာရံလုံးလုံးကအပြစ်တစ်ခုပဲအဲ့ဒီအပြစ်ကအတိတ်ပြပါလဲဆိုဘုရားကိုပုံကန်တယ်လို့ပြောတယ်အဲ့တော့ကြောင့်အဲ့ဒီမှာအာရံကဘုရားကိုပုံကန်ပြီးနားမထောင်ခြင်းအဖြစ် ဖုရားသခင်ယွေရချက်ပြစ်တယ်နိုင်ငံတော်တီထောင်ခြင်းဆိုတဲ့အည်ရွေချက်ကဖြစ်စီသွားခဲ့ရတယ်။ဒါကြောင့်အာရန်နဲ့အေဝါကအရင်ဥရင်ကြီးညာညင်ထုတ်ခံရတယ်။ကျွန်မဒီမှာတခုပြောပြခြင်းပါတယ်။အာရန်နဲ့အေဝါကအရင်ဥရင်ကြီးကနေပြီးတော့ညင်ထုတ်ခံရတဲ့အခါမှာသူ့ရဲ့ဖုရားရဲ့တာသိမီဆိုတဲ့ယာရုမပြတ်သွားဘူး။တပိုးအဖြစ်စစ်တီစင်ရှစ်ဖုရားသခင်ရဲ့နိုင်ငံသားဆိုတဲ့စစ်တီစင်ရှစ်ကမပြတ်တော့ဘူး။ဘာဖြစ်စီသွားလဲ။ ဗျာဒိတ်ခင်ကတို့ကိုပေးထားတဲ့အုတ်ချုပ်ခြင်းအာဏာတကိုးတွေဘာဖြစ်လဲဆုံးရှုံးသွားခဲ့ရတယ်။ဒါပေမဲ့ဗျာဒိတ်ခင်နိုင်ငံသားဆိုတာဆုံးရှုံးလားမဆုံးရှုံးဘူး။ဥမ္မာကျမပြောပြခြင်းတယ်။ပြီးခဲ့တဲ့3ပတ်4ပတ်လောက်ကကျမတို့အတင်းတော့မှာစီတီးစင်ရရလို့၃ယောက်လောက်ရှိတယ်နော်။အားလုံးသိမယ်နော်။အဲ့ဒီစီတီးစင်ရတဲ့အခါမှာစီတီးစင်မရခင်မှာကျမတို့ဟာအိုကလာဟိုမားမှာအာရုံးもသွားရတယ်။ အဲ့ဒီမှာနိုင်ငံတော်ရဲ့အရာရှိတွေကတခုအရင်ပါပြီလေဆိုတော့ခမ ्यास စီးသင်းဖြစ်လာဖို့အတွက်ခမ ्यास ဒီစာမွေးအောင်ပြတဲ့ကောင်မစီးသင်းနိုင်ငံသားသူတို့ပေးနိုင်ဖို့အတွက်နံပါတ်တည်းသူတို့ပါပြီလေ drug တုံးဆိုတာတုံးဆွဲတယ်လားငွေ सेवा တုံးဆွဲတယ်လားလို့မေးတယ်။မတုံးဆွဲပါဘူးခမ ्यास ticket ရဘူးလားလို့မေးတယ် ticket ဆိုတာတည်လားရုပ်ရှင်ကြည့်ဖို့ ticket ပြောတာမဟုတ်ဘူးနော် တော့အချောကိုကောင်းမွန်တဲ့အခါမှ र, ာ mini ဖြစ်တာတော့เนาะဘာဖြစ်လဲ speak များများမောင်းတာလို့အဲ့ဒါဆိုရရဲရထိခဲ့ပြီရထိခဲ့အများရဘူးလားလို့မေးတယ်နောက်တစ်ခုကထောင်ကြဘူးလားလို့မေးတယ်ဆရာမဇာကဘောပိကေပတ်ကစီရီစဉ်သွားပြေတယ်ဘုရားရှင်အောင်မြင်ခြင်းပြေတယ်အာမင်သူကမေးတယ်မိုးရီဆေဝါတုံးဆွဲလာတယ်သူကအင်္ဂလိပ်လိုပြောတယ် i never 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 လု long a long a e no? ံးဝလုံးဝမတုံ့ဆွေးဘူးတဲ့အဲ့ဒါပြေးတဲ့အခါကျမတို့ဆောင်ဝဲဖြီးတယ်နော်ဖြီးတဲ့အခါမှာအောင်းသွားတဲ့အခါမှာကျမတို့ citizen ရရှိတယ်ဆိုတဲ့အကြောင်းကိုနော်တက်띠အထောက်ထားနေတယ်တို့တရားရုံးမှာခေါ်တယ်ကျမတို့ကိုအဲ့ဒီမှာသွားပြီတော့ citizen လက်မှတ်ယူတယ်ယူတဲ့အခါမှာကျမတို့ဘသူ့အရှင်းမှာ flagrant တစ္ဆာဆိုရလေဘသူ့အရှင်းမှာတစ္ဆာဆိုရလေတရားသူကြီးရှေတရားသူကြီးကဘာကိုကိုစားပြုလဲနိုင်ငံတော်ကိုစားပြုရ ไอတရားသူကြီးရှင်းပါတစ္စာဆိုတဲ့အခါမှာကျွန်မသိတဲ့ပေါ်ကြတယ်ကျွန်မကိုယ်တိုင်လည်းသွားတယ်ဒီမှာစစ်တီစင်ရရတယ်လို့လေဘလို့တစ္စာဆိုတာ one nation under god เนาะဒီနိုင်ငံပေါင်းပြည်နေ90ရှိတယ်ပြည်နေတစ်ခုနဲ့တစ်မှတ်တယ်เนาะပြီးတဲ့အခါမှာ one nation under god အဲ့ဒီ god တို့ပြောတဲ့ attention เนี่ยဖရားကြီးလက်အောင်ပါ hallelujah ကျွန်မတို့ကိုယ်ကြတယ်ဖရားသခင်ကောင်းကင်လက်မြကြီးကိုဖြန့်စင်းတဲ့ဖေအဲ့ဒီရှင်းပေါ့မှာ ဒီတိုင်းပြည်ကိုကျမတို့တစ္ဆာရှိရှိနဲ့ကာကွယ်ပါမယ်။ဒီတိုင်းပြည်ကချမှတ်ထားတဲ့ဥပဒေတွေအားလုံးကိုဘယ်တော့မှမပုန်ကန်မှာဘူးလို့တစ္ဆာဆိုတယ်။ဒီတိုင်းပြည်တစ်ခုခုဖြစ်လာရင်ကျမတို့လိုအပ်ရင်တော့ဆစ်တက်ထဲဝင်ပြီးဒီတိုင်းပြည်ကိုအသက်ပေးပြီးကာကွယ်မယ်ဆိုပြီးတစ္ဆာဆိုတယ်။အဲ့ဒါပြီးမှပါဖြစ်လေစစ်တန်းပြီးတာဖြစ်တယ်။လက်မြောက်ရတယ်ဟုတ်တယ်နော်။အဲ့ဒါတစ္ဆာဆိုရတယ်။ဟုတ်ပြီ။ခမယာတစ္ဆာဆိုပြီးတဲ့အခါမှာဒီနိုင်ငံမှာလေစစ်တန်းဖြစ်မှ ไต้หวันเนี่ย benefit ดีอารมณ์ย่ํามาဖြစ်တယ်เค้าบอกว่าโปรดเลซิติเซ่นဖြစ်เฉยเลยเนี่ยជីไล่ဖြစ်เฉยรู้ဖြစ်ตาล่ะไม่ဟုတ်ဘူးซิติเซ่นဖြစ်มาดีไต้หวันเนี่ยขันซาเจ benefit ดีเนาะหลบไผ่นขึ้นเนี่ยอารมณ์ย่ํามาဖြစ်တယ်ประถมอูซงပြောရင်ပဲฟอร์สแตนชောက်ตาပဲជីอရင်ซงบาเมียแหနိုင်ငံตาล่ะเมดิเคทกะเล่ริช่องบาเมียแหနိုင်ငံตาဖြစ်ล่ะ

ကဲကဲလာခဲ့ပါဂျမားနဲ့တူနဲ့ full strength ယူတော fire, Hello, bye, bye. <laughs> ့တယ်။ตัว full strength ตั๊วชေ say, hey, ာက်တယ်။တို့ဘာအရင်ဆုံးប៉ាមေးလေ။ခမ ्या တို့ citizen ला रे ။မဟုတ်ဘူး student ။ bye bye ။ student ဆိုတာလည်းမရတော့ဘူး။ប៉ះပြិលလို့လေ။ဂျမားတို့ full strength ျောက်တာ medicate ျောက်တာစ။ဒီတိုင်းပြည်ရဲ့လုတ်ပိုင်ခွင့်နေအားလုံးဂျမားတို့ရမှာဖြစ်တယ် citizen ဖြစ်မှာ။ဟုတ်ပြီဂျမားအိုးမွားတခုပြောမယ်။ခမ ्या ဒီအမေရိကန်နိုင်ငံရဲ့ citizen ဖြစ်လာပြီ။ခုနသစ္စာဆိုရမှာလား။ ကျွန်တော်ဒီတိုင်းပြရချမှတ်ထားတဲ့ဥပဒေတွေကိုအကုန်လိုက်နာပါမယ်။ဟုတ်ပြီ။ဥမာနည်းနဲ့ပြောလိုက်မယ်။အဲ့ဒီတတ်မှတ်ထားတဲ့ဥပဒေကိုခမရတခုခုကျူးလွန်လိုက်ပြီဆိုရင်ခမရပြေသွားရမလဲ။ထောင်ထဲသွားရမလဲ။ထောင်ထဲမှာရောက်သွားလို့ရှိရင်ခမရစီးသင်းရှုံးလား။မရှုံးဘူး။ဒါပေမဲ့ခမရရေလောက်ပိုင်ခွင့်တွေခမရကာဝယ်ခြင်းလေ။အင်ဝေးခြင်းလေ။ဖုတ်ဆင်းရှောက်ခြင်းလေ။သွားရှောက်လို့ရလား။မရတော့ဘူး။ဘာဖြစ်လို့လဲ။ထောင်ထဲရောက်သွားပြီလေ။ ဘာဖြစ်လို့လဲဥပဒေမလိုက်နာလေအဲ့ဒီလိုပဲဥုံမှာပြောပြတာเนาะတယောက်ယောက်ဆောင်းပြောတာမဟုတ်ပါဘူးเนาะတိုက်ဆိုင်မှုရှင့်ခွန်းလို့ပါကျွန်မပြောချင်တာ citizen ဖြစ်တာ ਨੇ မผิดတော့ပြောပြချင်တာဖြစ်တယ်ဒါပေမဲ့အာဏာနဲ့အေးဝါလဲဘုရားသခင်ရဲ့စကားကိုတော့မထောင်လို့တို့ကဘုရားသခင်ရဲ့တာတမင်းနိုင်ငံသားအနေနဲ့မဆုံးရှုံးဘူးဒါပေမဲ့အုတ်ချုပ်မှုအခွင့်အာဏာတကူရှင်ဆုံးရှုံးသွားတာဖြစ်တယ်တဘောက်တယ်เนาะတဘောက်တယ်เนาะ ပြလိုအင်ငိုက်တဲ့လူရှင်းလို့ရှင့်ရင်စုမတောင်းပါနဲ့ဩလို့ပြောလိုက်ပါကျွန်မရဲ့ချစ်ခင်ရတဲ့တငယ်ချင်းတယောက်ကဗီထရီဘုရားကြောင်းတဲ့အမတအားအင်ငိုက်တော့သူ့ယောက်ျားအရန်တစ်ခါတည်းစိတ်ဆိုးပြီးတော့တောင်းတဲ့သူ့ဘာပြင်လို့အဲ့လောက်တော့အင်ငိုက်တာလဲလို့ပြောတဲ့အခါမိမချက်ချက်ငါအင်ငိုက်တာမဟုတ်ဘုရားတကယ်အိမ်တော်ထဲမှာစောက်တောင်းနေတာပဲဆိုတော့ကျွန်မတို့ဘေးနာလူ เอလိုတွေ့ရင်ပြောလိုက်ပါစုမတောင်းတဲ့အောင်လို့ဆံမမေရီတရားခေါ်နေတယ်လို့ हालेलुया ပြီးတော့မယ်နော် हालेलुया နောက်ဆုံးပန်းရောက်လာပြီကျွန်မတို့ကမဘာပြောချင်လဲဆိုတော့ဖျားသခင်ရဲ့နိုင်ငံတော်ကိုတီထောင်ဖို့ရန်အတွက်อาดัมနဲ့ဧวาအပြင်ဖျားသခင်ချမှတ်ခဲ့ပြီပဲဖျားသခင်ကိုပုန်ကန်ခဲ့တဲ့အတွက်ဖျားသခင်နိုင်ငံတော်တီထောင်ခြင်းဆုံชုံခေရတယ်အဲ့ဒီကနေပြီးတော့လူသားတွေတစ်ပြေးပြေးနဲ့ဘုရားကိုမတီခဲ့ဘူး ဘုရားသခင်ကနိုင်ငံတော်တီထောင်ဖို့ရန်အတွက်ဘုသူ့ကိုပြန်ရွေးကောက်ခဲ့တယ်လေဆိုတော့တမဟောင်းဂျမမောရှေကိုပြန်သုံးပြခဲ့တယ်။မောရှေတောထဲမှာနေတဲ့အခါမှာဘုရားသခင်ဗာစကားပြောခဲ့တယ်။"ဟေးမောရှေငါ့လူတွေငါ့ကိုမတီတော့ဘူး"တဲ့။မင်းသွားပြီးတော့အဲဒီလူတွေအားလုံးကိုအီဂျစ်ပြည်ကနေပြီတော့ခါနာပြည်ကိုသွားပြီးတော့ဘုရားသခင်ရဲ့နိုင်ငံတော်တီထောင်ပြီးတော့ငါ့ကိုကူကိုယ်ပါ"တဲ့။ဟာလေလုယာ။မောရှေရဲ့လက်ထံဘုရားသခင်ကနားထောင်ပြီးတော့အီတီလာလူမျိုးတွေခေါ်သွားပြီးတော့ခါနာပြည်ရောက်တဲ့အခါမှာ ဒီဖယားတခင်ကိုကိုယ် क्वे တယ်ဒါမဲ့သူတို့ရဲ့ဒါဆင်မြေဆက်ကဘာဖြစ်လဲဖယားကိုပြန်ပြီတော့မိသွားချက်ဖယားရှင်တကယ်ကိုစိတ်မကောင်းအဲ့ဒီအားနဲ့တဆင်ဖယားတခင်နိုင်ငံတော်ပြန်တီထောင်ပို့ရာအတွက်ဘုသူကိုသုံးပြလဲအာဘရင်ကိုသုံးပြလဲအာအုံးဆရာကောက်နေဖယားရှင်လူတယောက်ကိုသုံးတဲ့ခါမှာသူหนีရဲ့နေမှာတိုင်းပြီမတီထောင်ခိုင်းပို့ဖယားတခင်နိုင်ငံတော်အာဘရင်ဘာစကားပြောလဲဟဲ့កောင်មင်းទ ዋ ဟဲ့កောင်មင်းទ ዋ ចាំតែមិនប่าមកเนาะអូមင်းទ ዋ បាទិនមាននឿតែមីងកောင်းជីဖြစ် sin មេហូបមិនឡា ကောင <Tipp ett ings throat> <that> ်းကျင်ကြနေမြသမုတ်တရားတည်လုံးနေမြလူတွေကိုများပွားစေမယ်အဲ့ဒီမှာဘုရားရှင်နိုင်ငံတော်တည်ထောင်ခိုင်းတာပြည်ဟာလေလုယအာဗင်အပြည့်ဘုရားရှင်နိုင်ငံတော်ကိုပြန်တည်ထောင်မယ်ဒါပေမဲ့လို့တားဆီးမြေဆက်ဘုရားသခင်ကိုမဖြစ်လေပုံကံထည့်တဲ့အတွက်ဘုရားရှင်နိုင်ငံတော်တည်ထောင်ခွင့်မရရှိဘူးဆိုတော့ဝမ်းနေเสียတွေ့ခဲ့ရဟာလေလုယအဲ့ဒါကြောင့်ကျွန်တော်တို့ဟေရှာ야အခန်းကြီး6ခုနှစ်ချက်လေအဲ့ဒီမှာကျွန်တော်တို့ခဏခဏဖတ်နေတဲ့စာအုပ်ရှိတယ် အဲ့ဒီဖတ်တဲ့ကျမ်းပါရခရစ်စမတ်ကျမ်းမှာဖတ်တယ်။ဘာကျမ်းပါလဲ?နော်မတော်အောပွဲတိုင်းမယ့်တကိုးကြီးသောဖရာသခင်နော်အဲ့ဒါခရစ်စမတ်အတွက်လို့တင်တယ်မဟုတ်ပါဘူးနေ့တိုင်းတွေ့ဖြစ်တယ်အဲ့ဒီမှာတခုပါရေးထားလဲဆိုတော့ဒါဝိမင်းအုတ်ဆိုးတဲ့ယာစာပလင်ပေါ်မှာငါရဲ့ဘရင်တားစီမြေဆက်ဘရင်ပေါ်ထွက်လာစေပြီလို့အဲ့ဒီယာစာပလင်မှာငါအုတ်ဆိုးမယ်လို့ပြောတာဖြစ်တယ်။ဘာအုတ်ဆိုးလို့ล่ะလဲ ดาวွေရဲ့သားစီမျိုးဆက်ကနေပြီးတော့ทခင်เยซูဘယင်ကိုပေါ်ထွက် kain ပြီးတော့ဒီတိုင်းပြည်ကြီးကိုနိုင်ငံတော်ပြန် let တည်ထောင်မယ်လို့ပြောတာဖြစ်တယ်ฮาเลลูยาฮาเลลูยาอับราฮัมကိုพระเยซูအသုံးပြုနိုင်ငံတော်တည်ထောင်ဖို့လုခောင်းကဲ့ပင်ပဲ charge charge ဆုံးခဲ့တယ်နောက်ဆုံးမှဒါလင်းနဲ့ကျွန်မအဆုံးသတ်မယ်ပထမပိုင်းနေနဲ့နောက်ဆုံးမှဘု తు ကိုတည်ပြုခဲ့တယ်လဲဆိုတော့အားလုံးတည်တဲ့အတိုင်းပဲကျွန်မတို့ทခင်เยซูကိုเนาะทခင်เยซูကို ကောင်းကင်ကနေပြီတော့ဘုရားသခင်တိတ်ချစ်တဲ့တဘာဒီတော်တားတော်ကိုဆေလွတ်ပြီးတော့လောကကိုဆေလွတ်ခဲ့တယ်။တခင်ယေရှုအမှုတော်မြတ်ကိုဆောင်ရွက်ဖို့ညာအတွက်အသက်30ပြည့်တဲ့အခါမှာအရင်ဆုံးဘာလုပ်ခဲ့လဲအမှုတော်မြတ်မှာလှုပ်ဆောင်ဖို့ညာအတွက်အရင်ဆုံးဘာလုပ်ခဲ့လဲရင်နှီးချင်းခံနေနော်ရှင်ယောဟန်အပြည့်ရင်နှီးချင်းခံနေ လုတ်တင်လုတ်ထိုက်တဲ့အရာယူသူလုတ်တယ်ရင်းနေချင်းခံပြီးတဲ့အခါဘာလုပ်လဲရပောင်းလေးဆယ်အစာရှောင်တယ်တော့ထဲမှာရပောင်းလေးဆယ်အစာရှောင်ပြီးတာနဲ့ပရိသတ်အလဲမှာလူပေါင်းအလဲမှာပထမဦးဆုံးတရားဟောချက်နော်တရားဝေထုတ်ပြန်တဲ့ကြေညာချက်လုတ်ခေါမလားဘုရားသခင်ရဲ့ဘာကူအရင်ဆုံးတရားဟောတယ်လေ hey သခင်ရွှေကိုလက်ခံပါလို့သူချက်ချင်းမပြောဘူး ဘဝရင်ဆုံးဟောလေကျမတို့ရှင်မတဲ့ကိုဖတ်ကြည့်ပါ။ဘာအရင်ဆုံးတရားဟောချက်လဲဆိုတော့နှောင်းတရကြလောကောင်းကင်နိုင်ငံဒီလိုနေပြီလို့ပြောတယ်။ဟာလေလုယ။နှောင်းတရကြလို့ပြောတဲ့အခါမှာကျမတို့လုံနေတဲ့အပြစ်တွေကနေပြီးတော့လုံးဝမလောက်တော့ပဲနဲ့ဆုံးဖြတ်ချက်ချပြီးတော့ဒီအရည်မကောင်းဘူးဆိုတော့ဆုံးဖြတ်ချက်ချပြီးတော့အဲ့ဒီအပြစ်တွေကိုလုံးဝမလုပ်ဘဲနဲ့ဘုရားသခင်စီပြန်လာတဲ့အရာကိုပြောတာဖြစ်တယ်။နှောင်းတရချင်း။ဟာလေလုယ။ တခါတလေကျမတို့သခင်ယေရှုကိုယုံကြည်တယ်ယုံကြည်တယ်ပြောရင်ပဲကျမတို့ဒါသည်းတယ်အပြစ်မှအရာမှွဲလျော်ပြီးတော့လုံနေကြတယ်တချို့လူတွေက feeling နဲ့ဒီ need of feeling တဲ့ကွာဒါလုံလိုက်အောင်မေနော်နောက်နေ့ကျတော့ feeling မရှိဘူးကွာမလုံတော့ဘူး feeling နဲ့ feeling နဲ့တက်ရှင်တာမဟုတ်ဘူးခမရဆုံးဖြတ်ချက်နဲ့တက်ရှင်မှာ hallelujah နောင်တရပါလို့ပြောတာဖြစ်တယ်ပြီးတဲ့အခါမှာပါနိုင်ငံတော်တီလူနေပြီဘုရားသခင်ရဲ့နိုင်ငံတော် ရောက်လာပြီလို့ပြောတာဖြစ်တယ် हालेलुया အဲ့ဒါကြောက်သခင်ယေရှုကပထမအုပ်ဆုံး statement တရားဟောတဲ့အရာနောင်တရကြလောနိုင်ငံတော်တည်လူနီးပြီလို့ပြောတာဖြစ်တယ် हालेलुया جماعه ဒီနေ့ဒီနေရာမှာခဏနားမယ် جماعه အချိန်ရလို့ရှိရင်ပြင်ဆင်ပြီးဒုတိယအပိုင်းနေလက် جماعه ဆက်ပြီးတော့ဝင်เข้ามาဖြစ်တယ်အရောက်စီတိုင်းဘုရားရှင်နိုင်ငံတော်အကြောင်းကိုနားလည်နိုင်ဖို့ဘုရားရှင်ရောက်စီတိုင်းကောင်းကြီးပေးပါစေအခု جماعه တို့တစ်ချင်းတစ်ပုတ်စုမယ် ပိယသခင်ရဲ့မြေတားပါလေပိယရဲ့ထချိုးတယ်ဟာလေလုယာ